မင်္ဂလာပါခင်ဗျာခုချိန်ကစပြီး2024ခုနှစ်ဇူလိုင်လ4ရက်မနက်ခင်းမှတင်ပြပေးမယ့် Radio NUG စီးရီးသတင်းများကိုဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ကတော့မင်းယူပါပထမဆုံးသတင်းအနေနဲ့လာရှိုးမြို့အဝင်အထွက်တွေအားလုံးပိတ်ထားတဲ့သတင်းကိုတင်ပြပေးပါမယ်ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့မှာဇူလိုင်လ3ရက်မနက်ပိုင်းကစပြီးစစ်ကောင်စီတပ်နဲ့ကိုကန့်တပ် MNDAA တို့တိုက်ပွဲဖြစ်ပွားခဲ့တာကြောင့်လာရှိုးမြို့အဝင်အထွက်လမ်းတွေအားလုံးကိုစစ်ကောင်စီတပ်ကပိတ်ထားလိုက်ပြီလို့သိရပါဗါးလာရှိုးမြို့ကိုပြေးဆွဲနေတဲ့လေရင်ခီးစင်နဲ့ခရီးသည်ပို့ဆောင်ရေးကအချို့လဲယာယီရဆိုင်သွားပါတယ်မြို့ဝင်ထွက်ပိတ်ထားတာတရားဝင်ထုတ်ပြန်ထားတာမရှိပေမဲ့ရက်ွက်တချို့နဲ့စစ်ကောင်စီလက်အောက်ခံယာအိမ်မှုတွေလိုက်ပြောနေတာမျိုးရှိတယ်လို့သိရပါတယ်လက်ရှိမှာလာရှိုးတီဘောလာရှိုးနမတူလာရှိုးမိုင်းရော်လာရှိုးသိန်းနီလာရှိုးတန်ရန်စတဲ့လမ်းဝင်ထွက်တွေကိုပိတ်ထားတာဖြစ်ပြီးလာရှိုးတန်ရန်သွားတဲ့လမ်းကိုလဲမြောင်းတူးဖြက်စီးထားပါတယ်လာရှိုးမှာည6နာရီကနေမနက်6နာရီအထိညမထွက်ရအမိန့်ထုတ်ပြန်ထားပါတယ်လာရှိုးနန့်ပေါင်ရွာနဲ့မိုင်းရဲကြားကနမဘောရကြေးပါရှိကွန်ကရစ်တံတားကိုကိုကန့်တက်မတော် MNDAA ကဇူလိုင်လ3ရက်နေ့မနက်ပိုင်းမှာထိန်းချုပ်ထားတယ်လို့သိရပါတယ်ဒုတိယသတင်းအနေနဲ့နွယ်ယုံရဲစခန်းအပါဝင်စင်ကူးမြို့နယ်အတွင်းတပ်စခန်းပေါင်း6ခုသိမ်းပိုက်ရရှိထားတဲ့သတင်းကိုတင်ပြပေးပါမယ်ပြည်သူ့ကာကွယ်တပ်မတော်မန္တလေးသည်တတုံညာနှစ်ခုစစ်စင်ရေးအပိုင်းနှစ်နှစ်အတူစင်ကူးမြို့နယ်တွင်လည်းစစ်စင်ရေးများကိုဟန်ချက်ညီညီဖော်ဆောင်လျက်ရှိကဒိုးနွယ်ရွာတပ်စခန်း၊နန်းဟက်ရွာတပ်စခန်း၊မာလဲဆယ်ရှင်းလင်းဆောင်တပ်စခန်း၊ရွှေမာလဲဇေဒီတပ်စခန်း၊ရွာတော်လေးတပ်စခန်းနှင့်နွယ်ယုံရဲစခန်းတို့ကိုအပိသက်သိမ်းပိုက်ထားပြီးဖြစ်ကြောင်းသတင်းထုတ်ပြန်ပါသည်။ထို့အပြင်စင်ကူးစစ်စင်ရေးနယ်မြေအတွင်လက်နက်မျိုးစုံ40ကျော်နှင့်ခဲယမ်းအများပြားသိမ်းဆဲရမိထားပြီးစစ်တုံးမှန်73ဦးခန့်ကိုလည်းအရှင်ဖမ်းဆီးရမိခဲ့တယ်လို့ဖော်ပြထားပါသည်။စင်ကူးစစ်စင်ရေးများတွင်ပြည်သူ့ကာကွယ်တပ်မတော်မန္တလေးကိုစင်ကူးမြို့နယ်ပကဖမှလည်းထောက်ပို့ဆိုင်ရာကိစ္စရပ်များတွင်ပံ့ပိုးကူညီပေးလျက်ရှိတယ်လို့သိရပါသည်။ပြည်သူ့ကာကွယ်တပ်မတော်မန္တလေးသည်စင်ကူးမြို့နယ်အတွင်းရှိတတ်မှတ်ထားသောစီးရီးပြင်းမှတ်များကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်လျက်ရှိကြောင်းထုတ်ပြန်ထားပါသည်ဆက်လက်ပြီးမြို့သားရဲစခန်းအဝင်ဂိတ်ကိုမိုင်းခွဲတိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်သား3ဦးသေဆုံးတဲ့သတင်းကိုတင်ပြပေးပါမယ်မန္တလေးတိုင်းတရားဦးခရိုင်ငဇုံမြို့နယ်ကမြို့သားရဲစခန်းအဝင်ဂိတ်ကိုမိုင်းခွဲတိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်သား3ဦးသေဆုံးခဲ့တယ်လို့ငဇုံမြို့နယ်ပကဖကသတင်းထုတ်ပြန်ထားပါတယ်ဇူလိုင်လ2ရက်နေ့ညနေ3နာရီကျော်ခန့်ကအဆိုပါမြို့သားရဲစခန်းအဝင်ဂိတ်ကိုမိုင်းထောင်ထားခဲ့ပြီးစစ်ကောင်စီတပ်သားတွေကင်းလာချတဲ့အချိန်မှာဖောက်ခွဲတိုက်ခိုက်ခဲ့တာလို့ဆိုပါတယ်အဆိုပါမိုင်းခွဲတိုက်ခိုက်မှုကိုငဇုံမြို့နယ်ပကဖကဆောင်ရွက်ခဲ့တာဖြစ်ပြီးစစ်ကောင်စီတပ်သား3ဦးသေဆုံးခဲ့တယ်လို့ထုတ်ပြန်ချက်အရသိရှိရပါတယ်ဆက်လက်ပြီးဒဝဲတရချောင်းလမ်းပိုင်းတွင်ပြူစော်ထီကားနှစ်စီးအားတိုက်ခိုက်ခံရပြီးတဦးသေးနှစ်ဦးဒဏ်ရာရတဲ့သတင်းကိုတင်ပြပေးပါမယ်။ဒဝဲမြို့မှတရချောင်းမြို့ဘက်ကိုထွက်လာတဲ့ပြူစော်ထီကားနှစ်စီးဒဝဲတရချောင်းလမ်းပိုင်းတနေရာတွင်ဇူလိုင်လ2ရက်နေ့ညနေ4နာရီကပြစ်ခတ်တိုက်ခိုက်ခံခဲ့ရတယ်လို့သိရှိရပါတယ်။အဆိုပါပြူစော်ထီကားနှစ်စီးကိုဒေါင်းညီနောင်စစ်ကြောင်းမှရဲဘော်များကအသင့်ဆောင်ကြိုပြစ်ခတ်တိုက်ခိုက်ခဲ့ပြီးပြူစော်ထီတဦးသေးဆုံးကနှစ်ဦးဒဏ်ရာရခဲ့တယ်လို့သတင်းထုတ်ပြန်ထားပါတယ်။ထို့အပြင်တိုက်ပွဲအတွင်းစစ်ကြောင်းမှရဲဘော်များအထီးကိမ်းမရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့ဖော်ပြထားပါတယ်။ဒေါင်းညီနောင်စစ်ကြောင်းအနေနဲ့စစ်ရေးလှုပ်ရှားမှုများအချိန်မြင့်ဆောင်ရွက်မှာဖြစ်တာကြောင့်မိဘပြည်သူများအနေဖြင့်စစ်ကောင်စီပြူစော်ထီများနဲ့နီးစပ်သောနေရာများကိုသွားလာရမည်ဆိုပါကစစ်ရေးသတိရှိစွာဖြင့်ဖြတ်တန်းသွားလာကြဖို့ကိုလည်းတိုက်တွန်းထားပါတယ်။ဆလဘီတန်တွဲမြို့မြုံပြင်ကြီးရွာကိုစစ်ကောင်စီလေကြောင်းဘုံကျဲတိုက်ခိုက်ခဲ့၍အမျိုးသမီး5ဦးသေဆုံးတဲ့သတင်းကိုတင်ပြပေးပါမယ်။ဇူလိုင်လ2ရက်နေ့နေ့လယ်တနာရီအချိန်ခန့်တွင်ရခိုင်ပြည်တန်တွဲမြို့မြုံပြင်ကျေးရွာကိုစစ်ကောင်စီလေကြောင်းဘုံကျဲတိုက်ခိုက်ခဲ့၍အပြစ်မဲ့ကလေးငယ်များအပါအဝင်မျိုးသမီး5ဦးသေဆုံးသွားကြောင်းရခိုင်သတင်းအရေးမြင့်မှသိရပါသည်။သေဆုံးသူများမှာအသက်14နှစ်ခန့်မတ်ယူရမြင့်မွန်အသက်18နှစ်ခန့်မတ်ကြည်ဖြူခင်အသက်21နှစ်ခန့်မတ်ဝေဝေထွေးအသက်45နှစ်ခန့်ဒေါ်မြာလေးစိန်အသက်86နှစ်ခန့်ဒေါ်သိန်းဟန်တို့ဖြစ်ကြောင်းသိရပါသည်။ကျေးရွာအနီးဘာတိုက်ပွဲမှမရှိဘဲတန်တွဲမြို့နယ်တလျှောက်အရက်သားတွေနေတဲ့ကျေးရွာတွေကိုတောက်လျှောက်နေတိုင်းဘုံလာကျဲကပြည်သူတွေကိုဥတီတိုက်ခိုက်တာကစစ်တိုက်တာမဟုတ်ဘဲပြည်သူတွေတေအောင်တမင်တက်တက်တက်နေတာဖြစ်ပါတယ်။
ခုတခါစစ်ကောင်စီလက်အောက်ခံ PNO ပြည်သူ့စစ်အဖွဲ့ကစီဆိုင်မြို့နယ်ထန်းရံတိုင်ကျေးရွာဒေသခံတအူးကိုပစ်ခတ်တပ်ဖြတ်တဲ့သတင်းကိုတင်ပြပေးပါမယ်။စစ်ကောင်စီလက်အောက်ခံ PNO ပြည်သူ့စစ်အဖွဲ့ကစီဆိုင်မြို့နယ်ထန်းရံတိုင်ကျေးရွာဒေသခံတအူးကိုပစ်ခတ်တပ်ဖြတ်ခဲ့တယ်လို့သတင်းရရှိပါရယ်။စစ်ကောင်စီလက်အောက်ခံ PNO ပြည်သူ့စစ်ကစီဆိုင်မြို့နယ်ထန်းရံတိုင်ကျေးရွာရှိဒေသခံတအူးကိုရွာလဲကောင်တွင်ပစ်တပ်ခဲ့တယ်လို့ PNLA ကဖော်ပြပါရယ်။ထန်းရံတိုင်ကျေးရွာမှာဒေသခံခွန်တငွေသည်ရက်ရွာထဲရှိအာတုပအိမ်တွင်အာတုပဆောင်အိတ်ပေးရာမှဇူလိုင်လ3ရက်မနက်9နာရီခန့်အချိန်အာတုပရှိသည့်အိမ်မှမိမိနေအိမ်သို့ပြန်လာစဉ်ကျေးရွာအတွင်တက်ဆွဲထားသည့် PNO ပြည်သူ့စစ်ကပစ်တက်ခဲ့ခြင်းဖြစ်တယ်လို့သိရပါဗျ။ PNO ပြည်သူ့စစ်မှခွန်တငွေကိုပစ်တက်ခဲ့ပြီးနောက်လက်ရှိအချိန်ထိမိသားစုဝင်များအားအလောင်းတည်ယူခွင့်မပြုသေးဘဲရွာလေကောင်ပစ်တက်ခံရသည့်နေရာတွင်ရှိနေဆဲဖြစ်တယ်လို့ဖော်ပြပါဗျ။စစ်ကောင်စီ၏လက်ပါစီပြည်သူ့စစ်များသည်လက်ရှိအချိန်ထိထန်းရံတိုင်ကျေးရွာအတွင်တက်ဆွဲထားလျက်ရှိပြီးဒေသခံပြည်သူများအားရွာပြင်ထွက်ခွင့်ပိတ်ပင်ထားဆဲဖြစ်ပါတယ်။ယခုနောက်ဆုံးအနေဖြင့်မတမာသူများကမြင်းညံ Black Tiger တပ်ဖွဲ့အမည်ကိုအသုံးပြုကချင်းချောက်ငွေကြေးတောင်းခံမှုများပြုလုပ်နေတဲ့သတင်းကိုတင်ပြပေးပါမယ်။မြင်းညံခရိုင်အမှတ်9တပ်ရင်းမြင်းညံ Black Tiger MBD အတပ်ဖွဲ့ရဲ့အမည်ကိုအသုံးပြုကစီးပွားရေးလုပ်ငန်းရှင်များထံကချင်းချောက်ပြီးငွေကြေးတောင်းခံမှုများရှိနေကြောင်း MBD တပ်ဖွဲ့ကဇူလိုင်လ3ရက်နေ့မှာထုတ်ပြန်ထားပါတယ်။အဆိုပါချင်းချောက်စာဖြင့်ငွေကြေးတောင်းခံမှုများမှာ MBD အဖွဲ့ကလုံဆောင်တာမဟုတ်ကြောင်းနဲ့MBD ဌာနချုပ်အပါအဝင်စစ်ကြောင်းခွဲများအားလုံးကိုလည်းယခုကဲ့သို့ပြည်သူလူထုအားချင်းချောက်ခွင့်ငွေကြေးတောင်းခံခွင့်များကိုခွင့်ပြုထားခြင်းမရှိဘူးလို့ဆိုပါတယ်။ထို့အပြင်ထို့ချင်းချောက်စာများမှာဖော်ပြထားသလိုပကံညာဥပဒ်တွင်အခြေချလှုပ်ရှားနေခြင်းမရှိသလိုမြင်းကြံပကဖလက်အောက်ခံလို့မှားယွင်းစွာဖော်ပြထားပြီးတရင်ကုတ်နံပါတ်မှာလည်းမှားယွင်းနေတာကိုတွေ့ရကြောင်း MBD ကဖော်ပြထားပါတယ်။မိမိတို့အဖွဲ့နာမည်ကိုအလွဲသုံးစားလုပ်ကချင်းချောက်နေသူမှာစစ်ကောင်စီနဲ့တော်လှန်ရေးပုံရိပ်ကိုကြစီလိုသောသူများသာဖြစ်ပြီးပြည်သူများအနေဖြင့်အလားတူချင်းချောက်ခံရပါက MBD တပ်ဖွဲ့ကလှုပ်ဆောင်ခြင်းမဟုတ်ကြောင်းကိုထုတ်ပြန်ချက်မှအသိပေးထားပါတယ်။အခုတင်ပြခဲ့တဲ့စစ်ရေးသတင်းကောက်နှုတ်ချက်တွေကိုတော့ Radio NUG သတင်းတောက်မင်းတီဟန်မင်းစစ်သွေးနဲ့ Carshell တို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။